ညငါတကယ်အော်ရှာယူတာတော့ပေါ့အလုံးလုံးမှလည်းဂျောမောယေရှုကဇလွေကိုကိုပဲဒါအလုံးလုံးမှတည်တာလေယုံလေမထဲလေကနဝေတိစကောကနိုင်စောအိုထာယေရှုယောဝေအော်လာဝဟုထာကိုပြီးပဲချောတေကာကငါခတ်ဆလာလာကားပဲကိုအာရှုယောဝေအလုထာဘာသားလေအာရှုယောဝေလာကားထာတာလေငါခတ်ဆလာဟုတ်တယ်ဂျောမောယေရှုကိုပဲချောတေကာကငါခတ်ဆလာကားပဲကိုတယ်အာရှုယောဝေအလုထာဘာသားလေအာရှုယောဝေလာကားထာတာလေငါခတ်ဆလာဟုတ်တယ်阿須喲為阿魯塔巴達勒為之歌勒也你為阿薩德卡茨卡比著莫伊須塔烏布托波阿卡比為佩為之歌佩為勒阿須喲為拉卡塔達勒為德亞塔著莫伊須給凱米德亞塔為阿薩德卡德圖為卡為尼曼為德帕托圖亞卡卡卡圖波魯為之卡卡圖波魯勒那卡斯拉烏古為之歌勒喲卡索洛可以貝卡喲卡索拉勒喲塔我剛下去為他也你禮佛之帝同他馬拉達為他莫佩為也你給阿薩帝這個可羅尼馬多哈貝尼馬魯為德帕伊凱卡圖波科也你下個啊凱圖波魯會有這世界當回帝圖波魯勒我給給阿薩帝卡茨啊給下塔烏布圖波阿卡比圖波魯也你下塔烏布圖波阿卡比圖波魯有勒那你那和下了路遇的他為奧羅塔尼為的他下路遇的他為阿薩帝卡茨可嘛都卡卡也你給下塔嘎沒巴到要為阿薩帝卡茨我去卡布的卡嘎到過他們陪有下了路遇的他也你來下路遇的他為你陪為有第一一樣第一次學就來第一次你他媽咪有口卡拉他為有妈妈要考虑学知识考考个，学干的大嘞，得去为学校考虑，你还去考考个，为了不考为他们莫排位呀。小路有的大嘞，都为考为考比的嘞，妈妈要考虑干么的，大没有，妈妈要拉为啊拉为牙膏膏这些，那只拉小个考虑，要为牙齿为巴多牙齿为他一个考个白骨大没只，不过妈妈要干拉为的呀，他多考嘛学的，都为考为考比个干么嘞。你下面干的搞，我那个考考就加太，人家乌脑各位朝地干太干大没有。不过一我头我那个修道呗，加多多都卡比嘛个加修古巴比呗。不过要呗啊，一些嘛个啊，世界呗。不过某要呗，亚米个世界呗，各位查个某位嘞。这个姐姐都为卡为卡比比呗，我那。你下面干的他要地干大没？阿妈地嘞，各位地干他。要为阿些的卡子，这么一说给子女了，我下雨不多，啊，我这卡不一的，要卡个大的过去他，我要为阿些的卡他，他你们得他们陪陪，人家我为阿些的卡他只卡需要，人家为我以后过路都为卡为卡比，就车为我以后过路，我后次我这次为得把他卡个多不成，人家这么一说给子女多不路费。人家我没晓得哪位我以后过路干，我多车为我这卡不成。人家那位阿舍的卡，好了阿舍他阿维修制度嘞，阿舍他那五百制度阿不五百制度嘞，所以说，啊，那看那多钱搞的有没？也看那位阿舍的卡，这那看那五百嘞，那看那阿舍的货，啊，那地位干的这里是别的那地方，土味咖啡尼玛土味，哦，那个多了干嘛就做？卡给个那位阿舍的卡，好了赔了没有？赔了没有嘞？这干嘛赔个多不成？那位阿舍的卡子？啊，周末有休的，我为阿些的卡卡不哩，我不知多不，阿姨个家里哟，哩阿姨个家里哟，嘛过来跟那个边啊，跟那人生啊，得来说说他，我你不听他。第一次你考卡个，我是亚拉车位，亚米对个位，我老他莫排位。亚米只对个只马车位，那只下来我得把他马比不会有这，不过做单位付些莫几个卡不哩不嘞，要为要个只马来了。啥个个国家佬在做个？等到要下大家搞，专门要修它，专门要修个开口啊，要来哪位有个位他啊，哪位有个位他要啊下大家搞，就搿得嘞，要阿啥的卡子位他，要啥物事哩？个个专门要修等他做的嘛，全部嘛些个个做个了要子类嘞，专门要修为阿布他要加推位只，加推嘞要为二小下的吧，要为阿哪的吧，怎么搞只？搿得专门要修只，要为二多个咯。卡巴多为他个西维巴多，要是阿修的个那位阿布达，扎托维勒，我比维提亚他，个得亚米吃的个是悠悠，我比嘞，专门修悠他个比维，我亚米哦，那悠维卡修，
နိုယောဂါခွေမဲခိုင်ပူဟောပြီးတာအော်လို့ချောက်လို့မဖြစ်ဘူး။အညစ်စရေးလေယောဗီအာရှာတဲ့ခေါရမီစတေကယောဗီအာရှာတဲ့ခေါခလို့ချောရတေမကပြောခလို့ယောဒေါ်လကဒေါ်တော့ကမချောတာကပဲချေတော်ယောဗီအာရှာတဲ့ခတ်စဂျုံမီရှုကဇူရီပါတော့အော်ချခပီးတယောကိုလေကိုကတာကိုတငမဖြစ်ဘူး။ယညင်းယောဗီအာရှာပြချက်ကိုခလို့ကဒီပောက်ခလုံးကကိုဗစ်တိချခောကိုတိချေစီပွားရေးအစမပြေကိုတိချေဒီပောက်ခလုံးရပယမီတိဖမလီမဝပတော့ညီမကလူရကိုတိချေဒီပောက်ခလုံးရပယမီတိဖလီမငါဟိဝပတော့အညီအောင်ပေါ်တိဖညမကလူရကိုတိချေဒီပောက်ခလုံးကတိပါတိပါကကတိဝအစမပြေပတော့ညီမကလူချေကိုတိချေအာဒီပါကကဒေါ်လကမချွတ်ချွတ်တလအရှာကတိချေကတိချေဒီပါကောကငရေခေါခလိုအစမပီလေညီမမရှာပဲယညီညီမလူချေခပီးချိုချေကယနေငါလေခပီးချိုချေအကျိုးရဖဲ့ရယခါချုံမတေကပဲအခလိုကငါရုပ်ပဲအခလိုဂျုံမယေရှုကဇလွေတောပို့လို့ပဲလေတေကပဲဂျုံမယေရှုကဇလွေတောပို့စငါပဲအရှာတဲ့ကန်စာအကြီးကြာအကြီးကြာညီမလူပဲတော့ဟာပဲဒေါ်လကမချိုချေတဲ့အရှာတဲ့ချေပဲခါချေပဲအရှာတဲ့ခေါခလိုချေအရှာမတေပို့လို့ပဲချောမတေကပဲခပိတာရရှာလေတေကပဲဟောတေကပဲဟုတ်ပြီဒါမျိုးရှိတူပို့လို့ရရရှိတူပို့လို့ရစတာပတ်တော့ငယ်မင်းအရှာတဲ့ခါခပိစပဲဂျောပွန်ယေရှုကဇွေတော့ဘောက်ရှာယူတူပို့အကြီးကြာမေယောလေလေဖော့ကလို့ညီမတေထားငါငါစပေါ်ပြီးဝေးစမွေးလေတော့အဲ့တိချင်ငါဒေါ်ဟာသူကလာမေတေယားငါထကူငါနဟုထပူလာလေနဟုငါထချီမှုတူယောတဲ့ငါနဟုထပူလာလေနိုဟူငါတာချီမှုတူယောညတော့တေတော့ရှက်ချစ်စပေါ်ပြီးချီမှုလေအတော့အင်္ဂါနိုဝေအတော့ရှက်တာစအပိလေယောထာကဘာဟုယောနောထဂါလာတူယောချေရှက်တာကဘာဟုယောနောထဂါလာတူယောချေညစ်စပေါ်ပြီးချီမှုလေအတော့အတေရှက်လေငါဘေးအော်ဂူလေငါဘေးထိုက်ခေါ်ပါဖဲ့ဝေယောငါချိုတေကတကကော့တွေမဟိကော့ကူဒိုဟာကူခေါ်လို့ရှာနာတာဟာရှာလာပြီပါတော့ငါကော့တွေမဟိရှာနာတာဟာရှာလာပြီပါတော့ငါကော့တွေမဟိတဲ့အော့ချကပဘီဝစ်မလောတော့တဲ့ရှာလေငါဟူဝေဂါဘကလေငါဟူဝေအကောင်ရှာဖဲ့ပဲယောဒိုဟာဘေအော်ယောအခေါ်လို့ယောကလာတူခထကငူတာဟဲတာပဲယောဒေါ်ဟာဘေအော်ယောခလိုယောကလာတူခထကဂူတာဟဲတာဝေယောချင်းမေဖုချောတော်လေငဘီအရှာတိချက်ကောခလိုယညိရရှာလေအာဒူဘေခဘေအော်ယောခလိုယောကေဇူလာကိုတာဘေယောကေဇူလာကိုယောလေငဲတာဂောလေပီလာတူယောကိုတာမေဖုချတဲ့အတော်ငဲတာပုမနာတာလေမထလေကနဘေအာတိချကောကဒိုင်းစောခလိုဘုံညီတတာဥထာယေရှုယောဘေအော်လာဝဟုတာဥပိဘေချောတေရာကချောတေရာကငါခတ်လာကားဘေကိုအာရှုယောဘေအလိုထပါတာလေအာရှုယောဘေလကထတာလေငါခတ်လာဟုချေယောမယေရှုကိုငါခတ်လာဟုဟောလေယနေ့ငါဘေအာရှာတိခတ်ငါခါနောငါလေရှာဖဲ့ဘေယောဟုလေနူချူချာချဲလေတိချဲကိုနောဘေအာရှာတိခတ်တာလာတမချောဒါလားကမချိုလေဒေါ်လကမချိုချေတော့အလေးကိုလူခိုင်းပြီချေငဘေအာရှာတိခောက်လို့ဖဲ့ပွေစတာပတ်တော့ငဘေအာရှာတိခတ်စရိရှာလေရိရှာဖဲ့ပွေယောဂျောမောယေရှုလေငဘေအာရှာတိခခပိတာဥပတောပေါ်အခွာပြီတဲ့တာငဘေအာရှာတိခတ်စဒါလားနဲ့ယနေ့ဂောလေတိဖန်ငဘေအာရှာတိခောက်လို့ကြိုးလေစတာပတ်တော့ရိရှာကေဇလွေတောပို့လို့ယောယောလေငါလေတာဂောလေပဲပြီးလာတယ်ယောလေအငါဘေးအရှုထငါညီဝေတရားထာရှာလာလူယူတတ်တာပဲအရှာတဲ့ခမကိုယနေ့ငါဟာတိချင်းကိုခါကန်အစရနာချေဝေယမီတေကပဲအလုံးထမကိုငါညီဝေတရားထာဂျောမောယေရှုကဇလွေလေအရှာတဲ့ပြပါတော့အောက်ချက်ခပိတာယောခါလာတာပဲပို့ထံကမဟုတ်ပဲစကားရှိယောယနေ့ငါဟဘေးအရှာတဲ့ခါခလို့သူဝေခါခပိငါပါလို့ပြီးချေဝေညီမလူဝေတော့လို့ကအာမချွချွေတဲ့လားအရှာတဲ့ခတိပကချောတူယောယာခါအောက်ချက်စကားပေးတာဟောခါငါတူလဲပိုခဲရတော့ပေါ့ကိုယနေ့ဂျောမောယေရှုကဇလွေတော့ပို့လို့ဝေယောလေယောလေအောက်ချက်စကားပေးတာခါရတော့ပို့ငါထအောင်ကောင်ရှာပီလာတူယောဘောဝိတာယနေ့အာတကြောင်ရောအရင်ဆောက်လို့အောင်ရှာလာရောကာဗီတေကလည်းခလုတ်ရှာပူနာပြီရှေအပေါ့ချာ